တနည်းမျိုးကြွားတာရွှေကနုတ်ပကြီးချဲ၍မှတ်တမ်းတင်စေဖို့အောင်စောခင်ပတ်ဆန်းရင်ဆိုတဲ့လက်တံတစ်ချက်ကြံလိုက်ပါတော့ခင်ဗျာ